ဖြစ်ကျွန်တော်မေးခွန်းတစ်ခုကျွန်တော်မေးချင်ပါတယ်ဒါဒီခါကိုကိုကနေစမေးမယ်เนาะဒီသမရဦးသိန်းစိန်ကနေပြီးတော့ဖိပားရောက်88ရေတော့တော့ဖိပားဖိပားကိုရောက်သွားပြီပြန်လာရင်ပြန်လာလို့ရပါတယ်အဖြစ်တည်ကျူးလွန်ခဲ့ရင်လည်းရှော့ဘောဘောစဉ်းစားပေးမယ်တက်ဆိုင်ရာဒေတာဆိုင်ရာအနာပိုင်တွေနဲ့เนาะဒီဆက်သွယ်ပြီးဆောင်ရွက်ကြပါလို့သူကပြောသွားတာရှိတယ်เนาะဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဖိပားရောက်နေတဲ့အဲခေါင်းဆောင်ဒီတရားလည်းထင်မြင်ချက်မျိုးမျိုးယူဆချက်မျိုးမျိုးပြောတာပြောချပြီးဖြစ်တယ်ကိုကိုဦးကဘာများပြောချချက်တည်တယ်ဖိပားကိုရောက်လာတယ်ကျွန်တော်တို့ဗမာလူမျိုးတွေမှာပေါ့ကျွန်တော်ကအဓိကနှမျိုးနှစားကျွန်တော်မြင်တယ်လေယုံကြည်ချက်ကြောင့်ထွက်လာတဲ့ဗမာနိုင်ငံသားတွေရှိသလိုနော်အခွေးအပြားရိုက်ထွက်လာဗမာနိုင်ငံသားအများကြီးရှိရှိပါတယ်အဲ့တော့ကဒီစစ်ဆိုးရနေတဲ့ဖိပားလူကိုကန်းလန်းတဲ့စားကကျွန်တော်နိုင်ငံရပြောမှစင်ဒါအသေးဖွဲကိစ္စပဲဟုတ်လားကျောအလကားနေရင်ကိုမကန်းကားမနဲ့ပြန်ကျင်တဲ့လူလေးလေးရှိတယ်အခွေးသမားလေးလေးရှိတယ်ဟာယုံကြည်ချက်ရောက်ရှိတဲ့လူတွေကလည်းသူယုံကြည်ချက်ဆက်ရက်မနေထားတာရှိတယ်အဲ့တော့ကပြပမှာရှိတဲ့လူတို့ပြန်လာရုံလေးနဲ့နိုင်ငံတကာကိုသူကလှည့်စားလို့မရဘူးသူတို့ကချင်းပါသူတို့အစိုးရနဲ့သဘောထားကောင်းတယ်အပြစ်ရှိလူခွင့်လွှတ်မယ်ဆိုအပြစ်ရှိတဲ့လူကပြပရလူမဟုတ်ဘူးသူတို့ကိုယ်တိုင်အပြစ်ရှိတာသူတို့ကိုယ်တိုင်ကလူတို့ကိုတောင်းပါမှာဒါဆိုဒီကိစ္စအများကြီးပြည့်လည်နေတယ်အဲ့လိုမှမဟုတ်ဘူးသူတို့ကဒီဘက်ကတည်းကအပြစ်ရှိတယ်ဆိုပြီးတော့မနေ့ပြန်တောင်းပါပြီငါဆိုဒူးလာထောက်လို့ပြောမှဆိုရင်ပြန်တဲ့လူကရှင်းတော့ရက်ချွေလို့ရတယ်ကျွန်တော်ဒီလူစားကျွန်တော်တို့ဒီမိုကရေစီအားစုတဲ့အင်အားမဟုတ်ဘူးနော်နောက်ပါတဲ့စစ်ဆေးရဖို့ပို့ပြီးတော့အားဖြစ်တဲ့အင်အားစုကိုကျွန်တော်တို့မြင်တယ်ပြပရောက်တဲ့လူဖိတ်ချတာဒါပဲနိုင်ငံရေးလေလုံးလို့ရအဓိကတော့အမကပြည်ထဲမှာယုံကြည်ချက်ကြောင့်ကြာနေတဲ့အချင်းသားနိုင်ငံရေးတွေကျောင်းသားကောင်းဆောင်တွေရဟန်းတန်တော်တွေနော်ပြန်ညင်ကြစီရဲ့တွေ့ဆိုဆွေးနွေးလောက်ပါလို့တောင်းဆိုရင်ကြာသွားတဲ့လူတို့လွတ်ပြမှာကနိုင်ငံတကာသူတို့ကိုယုံကြည်မှုပေးလိုက်မယ်ကျွန်တော်ပြောရည်စားကျေးဇူးတင်ပါတယ်เนาะကဲကိုတောင်းဆိုတော့အဲ့ဒါဘယ်လိုသုံးသပ်လဲဒီဟိုဗုဒ္ဓပြီးခဲ့တဲ့ဗုဒ္ဓနေ့ကဒီ MICC ပေါ့เนาะအဲ့မှာသမရဦးသွန်းစိန်ကတကယ်သူရွေကြအတီချာနဲ့ဆွေးနွေးပွဲတစ်ခုခေါ်တာတော့စီးပွားရေးနဲ့လူမှုလုပ်ငန်းတွေလုပ်နေတဲ့အဖွဲ့တွေကိုသူဆွေးနွေးဆွေးနွေးမှာလားအခုကိုဒီဟာမိလာတယ်မိကောင်းကသူလက်ခီးသွွားဟန်လွယ်ပြော့ရတဲ့စကလုံးလေးတလုံးကိုကျွန်တော်တို့မိလာကြည့်မယ်ဖြစ်ပါအာသူပြောတာဟိုဒီဟို88နောက်ပိုင်းကနေပြီးထွက်သွားတယ်အဲ့ဒါလေးပြန်လာဖို့တော့ဒါကကျွန်တော်တို့ညီကိုချစ်ချင်းသူခွဲတာပါပဲကျွန်တော်တို့60နှစ်ရနေပြီးတော့အခုတစ်ချောင်းလုံးကကျွန်တော်တို့ဘုံမပြရတစ်ချက်လုံးဒီဆက်အနာရှင်အောင်းမှမခံရလို့24လက်ကျွန်တော်တို့ထောက်ကယ်လို့မရဘူး84ဒီလက်ကျွန်တော်တို့ရဲ့မြမာတွေပဲဖြစ်တဲ့သမရာကြီးရတာလည်းမြန်မာစိတ်ရှိခဲ့ရင်84အပအဝင်ဘယ်သောပုံစံပဲဖြစ်ဖြစ်မြန်မာပြည်အပြင်ကိုရောင်းနေတဲ့မြန်မာနိုင်ငံသားတိုင်းကိုပြခွန်ဆင့်တဲ့အခု88ဝယ်ခေါ်ရဆိုရင်88နောက်ပိုင်းမှာခေါ်ရဆိုရင်ဒီဟာဒီသွေးခွဲပြီးတော့ကျွန်တော်တို့ချင်းချင်းကိုထိုးပေးတာပဲဖြစ်တဲ့တိုက်ပြည်နေတဲ့လက်ရှိနေထားရလိုအပ်နေတာဟာကအထွတ်ထွတ်လွန်လင်းချမ်းသာခွင့်ပဲဖြစ်တဲ့တကယ်လို့လွန်လင်းချမ်းသာခွင့်ဆိုရင်လွန်လင်းချမ်းသာခွင့်အတိုင်းမှာအခြေချင်းလေးတွေရှိလိမ့်မယ်တဲ့နိုင်ငံကြီးခိုင်ယူခြင်းနဲ့နိုင်ငံကြီးစနစ်မှုပတ်သက်ပြီးတော့အချုပ်ထက်ရောက်နေတဲ့နိုင်ငံကြီးကျင်းပမှန်တယ်များကျွန်တော်တို့ကလုတ်ပြန်တော့ပြေဖို့လို့မယ်။နေ့တိုင်းသားနဲ့ဇာတိတိမှာရှိနေတဲ့လက်နက်ကန်အကောင်လုံးနဲ့စစ်မှန်တဲ့တိုင်းသားဆွေးနွေးညီညွတ်မှုတခုကျွန်တော်တို့ယူဖို့လို့မယ်။သုံးစစ်မှန်တဲ့ဒီမိုကရေစီဆန်ဆန်ဇဝဲဘုံမှာတောင်းမရှိဘူးအကောင်တိုင်းသားနဲ့ဇာကျွန်တော်သုတ်ဝင်ဆိုင်လည်းကျွန်တော်မပြောချင်ပါဘူး။နှစ်ပွဲဆိုင်လည်းကျွန်တော်မပြောချင်ပါဘူး။သို့တော့တိုက်ပြည်အတွက်တကယ်လို့အားတဲ့ခေါင်းဆောင်တွေရဲ့တိုက်ပြည်ကလက်ခံထားတဲ့ခေါင်းဆောင်တွေဒီအဲ့ဒီဆွေးနွေးပွဲမှာဆွေးနွေးပြီးရဲ့နောက်ပိုင်းမှာတော်တော်ကိစ္စတွေမျိုးကိုကျွန်တော်တို့ဒီဟိုအစိုးရတရားနေနဲ့သိချာကြေညာခြင်းနဲ့ထုတ်ပြန်ပြီးတော့ခေါ်တာမျိုးပဲကျွန်တော်တို့လို့ရှိတယ်ကျေးဇူးတင်ပါတယ်ကဲကိုတင်ပေါင်းထွေးရေကိုတောင်းဆိုပြောတာနဲ့အကုန်ပြောတဲ့အဟုတ်ကိုတင်ပေါင်းထွေးကြားပြီးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကိုတင်ပေါင်းထွေးရဲ့ကိုပိုင်ယူဆပါလို့ရှိတယ်အာကျွန်တော်ကတော့ရှင်းပါတယ်သူတို့အခုဒီတိန့်စိန်ကသူပြောတာကဒါဘယ်လိုပြောမလဲအလွတ်သဘောမျိုးပြောတဲ့သဘောပဲအဲကျွန်တော်တို့1980ပတ်ဝန်းကျင်ကိုကြည့်မယ်ဆိုရင်80အကျော်လေးမှာเนาะဒီအပြိပရောက်နေတဲ့လူတွေကိုပြန်ခေါ်တော့ကသူတို့ခေါင်းဆောင်ကြီးအာနာရှင်နေဝင်းပြန်ခေါ်တော့ကလူငင်းချမ်းသာခွင့်ဆိုတော့အမိတ်တေချာထုတ်ပြန်ပြီးတော့ချိန်ညာတွေးတွေးလူငင်းချမ်းသာခွင့်ဆိုပြီးတော့ချိန်ညာเนาะအဲ့လိုချိန်ညာတော့လေဟလာပြိပလူတွေကိုဝင်လာကြတာပဲဝင်လာကြတဲ့အခါကနောက်ပိုင်းမှာလမ်းစဉ်ပါတီကသူ့ရဲ့လမ်းကြောင်းလေးပေါ်မှာတုံးချသွားတာပဲလေ။ဒါခင်ဗျားလည်းသိတဲ့အတိုင်းပဲ။အခုလည်းဒီလိုပဲအခုကတောက်ချီတာတောက်ချီတာဆိုတော့ तू ကသူ့ရဲ့အဓိကရွယ်ချက်ကဒီကဘာနောက်ချမ်းကနော်တတ်မှတ်ထားတဲ့စီးပွားရေးပိတ်ဆို့မှုပြန်လှန်ရေးအဲ့ဒီအတွက် तू ကစာလုံးရေးစလိုက်တာ။နောက်ချက်က
people ma yau ni de chao myo ne yau ne lu ni wo tu a chano ro wa 88 tu pyo de the ma 88 ka nei tha ne yau twa de lu ni lo pyo de chano ro wa democracy ye ne lu du lu myaw ye twe no chano ro wa tai pwa win ye ne naw so chano ro wa people ko lwin sin bi yau la no chano ro tia u ri chho phaw bi yau ni da ma ho tia u ri tu lo sit ta bi bi tat ti shi me so yin tia u ri chho phaw da sin o su wa da chho phaw da no 1948 ခုနှစ်เนาะအခြေခံဥပဒေကိုချိုးဖောက်ပြီးသူတို့ခေါင်းဆောင်ကြီး60နှစ်မှာတက်လာတယ်။နောက်သူတို့ခေါင်းဆောင်ကြီးလှုပ်ထားတဲ့ဥနေဝင်လှုပ်ထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုလည်း78မှာသူတို့ကိုယ်တိုင်ချိုးဖောက်တယ်။ဥပဒေနှစ်ရလုံးကိုချိုးဖောက်တဲ့ဒုသာဖြင့်လူတို့ရှေ့မှာမှားပါတယ်လို့ဝန်ခံရမယ်တတိရှိစစ်သားပြည်ပြည်เนาะကျွန်တော်တို့ကဘာမှပြောနေစရာမလိုဘူးเนาะကျွန်တော်တို့ကလူတို့တက်ဆောင်ရနေတာကျွန်တော်တို့မှားနေတာမဟုတ်မှားနေတာသူတို့အဲ့တော့မှားနေတဲ့လူတွေကမှန်တဲ့လူတွေကိုဝန်ခံခိုင်းတယ်ဆိုတာကရည်စရာဖြစ်တယ်။ဒါဟာပြုပြပြပြောင်းလဲမှုမဟုတ်ဘူး။ဒါဟာအာဃာတနဲ့ဆောင်ရွက်နေတာဖြစ်တယ်။ကဲကိုဝဲမောင်ရေနော်။ကိုတောင်းဆိုကိုကိုဦးရောကိုတမောင်ခေရောပြောပေါ်ပြီနော်။ကိုဝဲမောင်ပါများယူစားလေ။ကိုဝဲမောင်ကပြောစရာများကြံသေးရတာသူတို့တွေတော်တော်များများပြောပါပြီ။အဲဒီလိုပါဗျာ။နည်းနည်းအာကျွန်တော်ရဲ့ဒီအမြင်ဒီကိုပြောရမှာဆိုလို့ရှိရင်တမန်ယူတိုင်းဆိုင်ကနေပြီးတော့မှ88နောက်ပိုင်းမှာအကြောင်းမျိုးမျိုးကြောင့်ပြပရောက်နေတဲ့သူတွေဟာတိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးအတွက်ပြန်လာပြီးတော့မှနော်တိုင်းပြည်စီဝါမှာပူပေါင်းဆောင်ရွက်ဖို့ပြန်လာနိုင်ပါလေဆိုပြီးတော့ဒီလိုပဲပြောသွားတယ်။သို့တော့ချွင်းချက်အနေနဲ့ပါပါလဲဆိုလို့ရှိရင်တချို့အဖြစ်ရှိတဲ့သူများကတော့အဖြစ်ဝင်ချတောင်းမှမယ်ဆိုလို့ရှိရင်လက်ခံမယ်ဆိုတဲ့သဘောမျိုးပြောသွားတော့ဟုတ်ကဲ့အဲ့တော့တကယ်တမ်းညတော့88နောက်ပိုင်းမှာအပြင်ထွက်လာတဲ့လူတွေဟာနော်တိမ်းပြီးအာဏာရှင်စနစ်ကိုချုပ်ငြင်းပြီးတော့မှဒီမိုကရေစီရရှိရေးအတွက်ရဲရဲဝံတိတ်ပွဲဝင်ပြီးအကြောင်းမျိုးကြောင့်ရောက်လာတာပဲဖြစ်တယ်လားဒါသမိုင်းပဲအဲ့တော့အပြစ်ကဒီ68ဒီမိုကရေစီအရေးခင်းမှာဆန္ဒပြရတဲ့တောင်းဆိုတဲ့တပိတ်မောက်တဲ့သူတွေအပြစ်မဟုတ်နိုင်နင်းတဲ့သူတွေအပြစ်ဖြစ်တယ်နော်သူတို့နိုင်နင်းလို့ဒါကျွန်တော်တို့ကအပြစ်ကိုထွက်ပြီးတော့ဟိုအခြေအနေရနိုင်ငံအသီးသီးကိုရောက်ကြတာပေါ့လေအဲ့တော့အပြစ်ကသူတို့မှရှိတယ်လားအဲ့တော့သူကဒီသမိုင်းကိုသူတို့ပြောင်းပြန်လုပ်ဖို့အတွက်ကိုကျွန်တော်တို့ပဲအဖြစ်ရှိတယ်လို့ပုံစံမျိုးသူကပြောအဲ့ဒါတလွဲစမြင်ကောင်းကျွန်တော်အဲ့လိုမြင်တယ်နောက်တစ်ခုကပြန်လာဖို့ဖိတ်ခေါ်တယ်ဆိုတော့သူနိုင်ငံတကာကိုပြဖို့အမဒေါ်အောင်ဆန်းစုကြည်နဲ့ဟလာစီဝါရေးဆိုင်ကိစ္စရမှာပူပေါင်းဆောင်ရွက်နေပါတယ်ဆိုတဲ့ဥစ္စာကိုပြဖို့နောက်တစ်ခါအပြင်မှာရောက်ရှိနေတဲ့ဒီအမြန်မာနိုင်ငံသားတို့တော့သူတို့ပူပေါင်းဆောင်ရွက်ဖို့လိုအပ်ပါတယ်သူတို့နဲ့ဟလာလမ်းဖွင့်ထားပေးပါတယ်ဆိုတဲ့ပုံမျိုးတော့ငငံတော့ပြဘူးလို့ဖြစ်တယ်။တကယ်တော့တော့ဟိုဘောကျွန်တော်နိုင်ငံရေးအရာပြုပြင်ကြောင်းလို့ဘာမှမလုပ်ပဲနဲ့နော်ဒီစီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်ကိုဟိုဖိတ်ခေါ်လာလို့ကျန်နေရပါတယ်။ဘယ်လိုမှမလုပ်တော့ဘူးလို့ဆိုတယ်။တကယ်ဆိုနိုင်ငံရေးအရာကိုပြုပြင်ကြောင်းလို့